Sanjawa generally Masai Mabu, General Apobia, Patain Jango, Sati, Pojo Sano Pia Pidi Kima, Sitateo Wenaro, Sanjao Nema, La Nija, Pony Jauman, Gan Nija. Elunia Sete Yabijana Apoa Anya Yabija Anya do Peter Singu do General Apan and Ya, General Amu Mue, Tenia Pie, General Tuema. They are retiring to the Pabare. General Boa Pia Pidi Kiss the Ipitaja, Matan Shiro, to Mataya Pajiaro, a poya Kana Gurema, a poa Usain Count, Shamia. Abi awa konguyene yakai myotamine nyara Muela redu akayene a jao babi ma chano apopita Chano apoa shan yakai kayendwe Chano apoa talkwings or lissupium lamatibu a chano a me Chano apia to wear pecalo piorabe Ero chano kana gurima diana twiri sombare Tajam Yama Pico chano chitte Tine, General Dambi, Pibi, Piaule Muri Lopi, Joe Jam Piogema, Jonah of Mapata Pupo, Tavime, General Zaga, Nengemia, Piogam Biba, Sabah sighted down to Uji Tiauka. 2 years ago, down there, machine is Sabah Zedigu, Lennes Sopido, maybe more Jepelate. Oh, now Nerekale, Nyai Nerekaliaro. A pay them a poor meme, a poor Pajan Sabari looking at our own milling me. Nyanshire do our Sibuni Lutide. Tanibio Ai Adilu 30 shishi, maybe more Chepema, Sabah Miazo, Zitin Yama. Logajima 30 shishi, and Nina Makanye, Betoma, Kaunjo Makanzaya. General Timbi Lula Yarao, Pianchi Tamiota Longa, Japango, Tolangejare, Nina Kangejare Tamiota Long and Nina Kanlu Lula Yarano, and Nina Kanjia, Timbi to be a chatego, Lumiapo Adwe, Tashia me Kudo Seka, and Nina Kanjeme. Jonah Mapata Payment, Nidali to Piogan Buba. Tizaga Chanoyanema, Piogensi, Pintani Luba. Shatan Tamaima, Kaleri Sa Cheteka, Lucimia Tributiba. Tudiagaba Siji Pajam Pidorado. Japan and Hiroshima and Nagasaki, America, Bonja like that. American Leonard Charo, Tudiagaba Siji Pidore. Tilau General Atweo, General Yamatavan. Sapi Twitchia Japan Sangani Launido, Ashaman number 10, Kabama, take this saying and Baja Sangani Launi, Yalarado. Eri a Chadwigo, Ludai Tipi, the deep many no so win Cuba. Te Eri K. Say a dreamer, Mathive, Chang Ejare, Japan Nangandu Nanganda, Aloe, Jinema. Operated Sigan in a Yematabe, Tani Tenyo Tech, Kayure, Kayuja Kushi. Edagaro, Naro Shintan Chayete, Musaha, and Nina Kanjame. Patu Tweto, Naro Lumiore, Kapaboma, Konteka, Shibo, Naro Nina Kayame. Eri Seja, Japan, Pianota Lari, Tapi, Yamapin and Naime. General Dambi Kodeka Chalina, a Contide, Patuma Apinabio. General Alo, and Nina Canes or a Kudo say, Tiganilo Anibi. General Tot, Tigane, and Nina Makanye, General Yamapia, a share a time Kodeka Chani Uma. And Nina Camo Neneta, a good Dima Toda Dibalo, Sanshay Komala. Kanyada municipal me or Jutara. Tale Pio Kanji, Naru Latan, Mami Netua, Qua Jutara, Piro Kanya. Tale Pekanji, Emily Narudo, let them let go with that Palito. Adi Lauda Hora and Nina Makanji Moo.
ကိုရဆိုင်လေး9ပေလောက်နောက်ဆုတ်ဆိုရင်အဲ့ဒီရောက်တာလူကြီးကိုတခါတည်း Facebook ပေါ်ကနေအတင်းတုတ်တာကျုပ်တို့လူမျိုးကျွန်တော်တို့အနစ်နာမခံခြင်းမဲနဲ့တော့စပားစေတွေကိုရိတ်သိမ်းဖို့မမျှော်လင့်ပါနဲ့ဗျာဘိုးချုပ်အောင်ဆန်းအသက်ပေးအနစ်နာခံလို့လွတ်လပ်ရေးရတာအသက်ဒီပေးစရာမလိုပါဘူးစီကံလေးသာရှိပြီပါကုသိုလ်စိတ်ကလေးနဲ့တစ်ဂျပန်လူမျိုးများအနစ်နာခံလို့ဂျပန်နိုင်ငံပြောင်းလဲခဲ့တယ်နှစ်ဂျပန်ပြည်ဟာအနုမြူပုံကျဲချခံရတာတတိုင်းပြည်လုံးလားမဟုတ်ဘူးနှလုံးနဲ့မြန်မာပြည်ကအနုမြူပုံနှလုံးမကဘူးပျက်စီးသွားတဲ့တရားစာတတွေတစ်ပင်တွေကုံသွားတဲ့တောင်ကရုံးတွေတောင်ထွန်းနေတဲ့မြေကြီးတွေကုံခန်းသွားတဲ့တရားစာတတွေဒါတွေကိုကြည့်မယ်ဆိုရင်အနုမြူပုံအလုံး2000လောက်ကျဲချခံထားရတာကိုကဘာကလည်းမသိဘူးကျုပ်တို့ကလည်းမသိဘူးဖြစ်နေပုံများနှလုံးနဲ့တောင်15နှစ်ကြာတယ်ထူထောင်ရတာ3ဂျပန်နိုင်ငံကြီးပြန်လဲတိုးတက်ဖို့အတွက်စဉ်းစားကြတဲ့အခါဂျပန်နိုင်ငံရဲ့လူတွေသေဆုံးမှုကိုပြန်ကြည့်မယ်အနုမြူပုံတန်ကြောင့်သေသူ4သိန်းကျော်တယ်စစ်အတွင်းမှာသေသူနဲ့ပေါင်းရင်10သိန်းတနည်းအားဖြင့်1သန်းကျော်သေတယ်တပည့်တော်တို့နိုင်ငံကတော့အရှင်ဘုရား51သန်းလုံးသေခဲ့ပြီးပါပြီဘုရားဟာဆရာသေလို့လားကျုပ်တို့အသက်ရှင်လို့လက်ခုပ်တီးတာမဟုတ်ဘူးတစ်ပင်တစ်ပင်မှာအရွက်တွေကျွေသွားပါစေအပွင့်တွေမြေခပါစေအသီးတွေကင်းပသွားပါစေအကိုင်းတွေကျိုးပါစေအမြင့်ရှိနေရင်အပင်ဖြစ်တယ်လို့လူမှလည်းဇာရိတအမြင့်သေးရင်လူသေးတာနဲ့အတူတူပဲ51သန်းလုံးဟာပုံသဏ္ဍာန်မျိုးစုံနဲ့ကိုချစ်ပြည့်ရင်းခဲ့တယ်ဆိုတာကိုကျွန်တော်တို့ဝန်ခံရလိမ့်မယ်နော်ကျွန်တော်တို့ဟာအနုမြူပုံတန်ကြောင့်သေဆုံးတာတသန်းကျွန်တော်တို့က51သန်းလုံးနောက်ဆုံးတစ်ခုဂျပန်ပြည်ပြန်လဲထူထောင်တဲ့အခါဂျပန်နိုင်ငံမြေပုံကိုအိမ်ရောက်ရင်ကြည့်လိုက်သိတဲ့သူတွေမျက်လုံးနဲ့ကြည့်လိုက်ဂျပန်နိုင်ငံကကျွန်းနိုင်ငံကုန်းမြေထိစပ်နေတဲ့နိုင်ငံမရှိဘူးကျွန်တော်တို့နိုင်ငံကျွန်းနိုင်ငံမဟုတ်ဘူးကချင်လူမျိုးရှမ်းလူမျိုးများနဲ့ရုပ်ချင်းခွဲမရအောင်တူတဲ့ယူနန်နဲ့တရုတ်ကကတ်နေတာကရင်လားမွန်လားဗမာလားခွဲလို့မရတယ်ထိုင်းနေရလဲကတ်နေတာဟိုအနောက်ဘက်ကလည်းဘင်္ဂလားဒေ့ရှ်ဟိုဘက်ကလည်းအတန်တောင်ကျဲကျဲမပြောရဲဘူးဟိုဘက်ကလည်းအိန္ဒိယပြည်ရင်းစစ်လို့ခေါ်တဲ့တိုင်းရင်းသားတွေရှိရလက်နဲ့တစ်ပင်ဆိုင်တယ်လို့မြေကြီးကထွက်လာတာမဟုတ်ဘူးမိုးရွာတယ်လို့ကောင်းကင်ကကျလာတာမဟုတ်ဘူးသူတို့မပေးပဲမရောက်ဘူးမူရစေစိတ်ကြွစေဘေးခေဆက်အိမ်နီးချင်းကောင်းနေမဟုတ်ဘူးဂျပန်ကအိမ်နီးချင်းကောင်းလည်းမလို့အိမ်နီးချင်းဆိုလည်းမလို့ကျွန်းနိုင်ငံကျုပ်တို့ဟာအဒီလောက်တိမ်မွေးတဲ့အခက်ခဲကြတာတိုင်းပြည်ကိုပြန်လဲထူထောင်ရတာဘယ်လောက်ခက်မလဲဆိုတာကျွန်တော်တို့တွေးဆကြဖို့ကောင်းတယ်ကျွန်တော်တို့မညီညွတ်ဖဲကျွန်တော်တို့တွေတူကိုတူအပြစ်တင်နေုံနဲ့မေတ္တာမဲ့နေုံနဲ့မာနာချင်းပြိုင်နေုံနဲ့တိုင်းပြည်ထူထောင်လို့မရနိုင်ဘူးနော်ဒီနေ့ကျွန်တော်တို့မျိုးဆက်ဟာတစ်အနစ်နာခံရမယ်မျိုးဆက်အနစ်နာခံခြင်းဟာကုသိုလ်စိတ်ပါအလူဒါနဆိုတာပတ်စံရှိမှပြုလို့ရတယ်လို့လူတွေထင်နေကြတယ်ဖေဟာပတ်စံမပါဘဲနဲ့လေအမိုက်တစမြင်မချခြင်းဟာလေဒါနမှုပါပဲဒီလိုလေးမြင်ရင်ကောင်းတာပေါ့ကိုချင်းသီလနဲ့နေထိုင်ခြင်းဟာလောကကိုစောင့်ရှောက်ခြင်းဖြစ်တယ်လောကကိုစောင့်ရှောက်ခြင်းဟာလေဒါနပြုခြင်းပဲလို့မြင်ပေးကြပါဒီကနေ့ကျွန်တော်ရည်ရွယ်ချက်ကျိုးဆိုတာအဲ့ဒီအပေါ်မှာအခြေခံပါတယ်ဇလန်းလေးနဲ့ပါစကြပါစို့ပထမဦးဆုံးပြောချင်တာကျွန်တော်ရဲ့အိမ်အကြောင်းပါပဲကျွန်တော်ကအိမ်ထောင်ရှိပါတယ်သို့တော့သားသမီးမရှိပါဘူးအိမ်ထောင်သက်28နှစ်ရှိပါပြီ
သားသမီးမရှိတဲ့အတွက်အစာတော့အားငယ်တယ်ဖေရတပည့်တော်လေအခုအားမငယ်တော့ဘူးတပည့်တော်ဘာကြောင့်လဲဆိုတော့တမရာဤဘဘဦးထင်ကျော်နဲ့ဒေါ်စုစုလွန်တို့မှလည်းသားသမီးမရှိဘူးရန်ကုန်နဲ့ဝန်ကြီးချုပ်ကွီးပြတော့လင်မယားမှလည်းသားသမီးမရှိဘူးအမေဂုံယူတာကြံဖန်ပြီးတော့ဒီလိုပဲအယိုးတော့လင်မယားဖိဖိနဲ့လေသားသမီးမရှိဘူးကိုရင်မက်နေတာဆိုင်ဆံမနုနုကြီးအဝလေသူယောက်ျားကိုတိုးကြီးသားသမီးမရှိဘူးကိုရင်မက်နေတယ်ခုတော့အားမငယ်တော့ဘူးသားသမီးမရှိပေမဲ့ကျွန်တော်တို့မှာဆွေမျိုးသားချင်းတွေကိုကြီးထောက်ပံ့ရတဲ့တူတူမတွေမရေမတွက်နိုင်အောင်ရှိတယ်ကျွန်တော်အိမ်ကိုလာကြည့်တနေ့မနေ့နိုးစီဘူးရှစ်လုံးနေ့လည်းနိုးစီဘူးရှစ်လုံးချရတာတက္ကသိုလ်တက်တဲ့ကလေးက16ယောက်လောက်ရှိတယ်ကျွန်တော်ထားပေးရထားတော့သားသမီးမရှိပေမဲ့ကျွန်တော်အားမငယ်ပါဘူးသို့တော့အခုကျွန်တော်အိမ်မှာလက်ရှိကတ်နေတာကတော့ထူးထူးခြားခြားဘယ်သူလဲဆိုရင်ကျွန်တော်ညီမကမွေးတဲ့သားနဲ့သမီးကျွန်တော်ညီမကမွေးတာအဲ့ဒီသားနဲ့သမီးကသမီးကြီးလေးကအခုတော့6တန်းသားလေးကတော့အခုတော့9တန်းသူတို့မွေးစားသားသမီးမှန်းသိတော့သူတို့ကဒီခေတ်ကလေးကအားလဲတာပဲအကင်းအယံပါတယ်ကျွန်တော်မျက်နှာပြတ်မခံဘူးအထူးခြားဆုံးကတော့သမီးပဲ6တန်းဒီခေတ်6တန်းကလေးကတော်တော်လဲတယ်ညအိတ်ခါနေရင်ကျွန်တော်ကိုသူကအိတ်ခါနေတိုင်းပန်းလေးကိုသူကိုယ်တိုင်ကျိုးလေးနဲ့တီးပြီးတော့ပေးတတ်တယ်လူပန်းလေးပေးပြီးကျွန်တော်သူကြော့တယ်သူပေးတဲ့ပန်းလေးကိုကျွန်တော်လည်းမျက်နှိုးတော့ကျွန်တော်ခေါင်းရင်းကတန်ပန်းလေးမှာချိတ်ထားတယ်အများကြီးပဲပန်းလေးတွေ6ပေမဲ့သမီးချစ်တဲ့စိတ်ကြောင့်ဒီပန်းတည်တဲ့ကျိုးလေးတွေကိုကျွန်တော်ကလွတ်မပြည့်ရဘူးတနေ့တော့အဲ့ဒီပန်းတည်တဲ့ကျိုးလေးတွေကြည့်ပြီးကျိုးဆိုတဲ့အစည်းလေးတစ်ပုဒ်ကျွန်တော်ရေးနေတယ်သမီးလေးကတော့အဲ့လိုပေါ့ချင်းလုံးစကားအဲအကုန်းလေးဖွင့်တော့ချင်းအောင်မထောင်ဘူးသမီးအိတ်နေတယ်ကျွန်တော်မိမအိတ်နေတယ်ကျွန်တော်စာရေးနေတယ်ကျွန်တော်စာရေးဆရာဆိုတော့စိတ်ကူးရင်တတ်တယ်ပေါ့ဗျာတော့မို့အလင်းကဖွဲ့ချင်တာပေါ့ကျိုးတွေကတိတ်အော်စရာကောင်းတယ်ကျိုးကရနံ့မရှိဘူးနော်ဘယ်ကျိုးမှာရနံ့မရှိတဲ့ကျိုးကစပယ်ပန်းနဲ့ပေါင်းလိုက်တဲ့အခါကျိုးမှာစပယ်ရနံ့သင်းသွားတယ်ရနံ့မရှိတဲ့ကျိုးဟာခရီးနဲ့ပေါင်းလိုက်ရင်ခရီးရနံ့ရတယ်ရနံ့မရှိတဲ့ကျိုးဟာရွှေပန်းငွေပန်းနဲ့ပေါင်းလိုက်ရင်ရွှေပန်းငွေပန်းရနံ့ကလေးရတယ်ကျွန်တော်ဆက်ပြီးစဉ်းစားတယ်လူငယ်တို့မင်းတို့ဟာရနံ့မရှိတဲ့ကျိုးဒါပေမဲ့မင်းဘသူနဲ့ပေါင်းတယ်လဲမူတည်တယ်နော်မင်းအယက်သမားနဲ့ပေါင်းရင်မင်းခန္ဓာကိုယ်မှာမင်းသမိုင်းမှာအယက်နဲ့နေဆွဲလာလိမ့်မယ်မင်းတို့ပေါင်းတဲ့သူပေါ်မူတည်တယ်မင်းဘယ်အလုံးလောက်တယ်လဲပေါ်မူတည်တယ်အလုံးလောက်တယ်ဆိုတာပတ်စံတစ်ခုတည်းရှာတာမဟုတ်ဘူးနော်အလုံးလောက်ချင်းကြောင့်မင်းဘယ်လိုလူဖြစ်တယ်လဲဆိုတာကိုလည်းအလောက်ကဖော်ပြတယ်နော်ပတ်စံရတိုင်းပြောမနေနဲ့အဲ့ဒီအလုံနောက်မှာမင်းဘယ်လိုလူဆိုတာလူတွေသိတယ်နော်ဒီနေ့လူတချို့ကပတ်စံနောက်ဖယ်လိုက်တယ်ကိုဘယ်လိုလူဖြစ်သွားတယ်ဆိုတာမစင်စားတော့တခိုးတထေးအဖြစ်နာမည်ကျော်တော့တာပေါ့ကျိုးပါလောကကြီးမှာကျိုးကရနံ့မရှိပါဘူးရနံ့မရှိပေမဲ့သူပေါင်းတင်းတဲ့ပုံမှာမူတည်ပြီးကျိုးဟာရနံ့ဆွဲတယ်လို့ပဲပြည်သူဟာကျိုးဖြစ်တယ်အောက်ချုပ်သူများပန်းဖြစ်တယ်ခွေးသေးပန်းနဲ့ပေါင်းရင်ကျိုးကလည်းခွေးသေးရနံ့ထွက်ဖို့ဝန်မလေးဘူးဆိုတာသိဖို့ကောင်းတယ်နော်ကောင်းမွန်တဲ့အစိုးရအောက်မှာကောင်းမွန်တဲ့ပြည်သူတရားဖြစ်ဖို့ပြည်သူကဝန်မလေးပါဘူးတနစ်မပြေသေးဘူးနော်ကျွန်တော်တို့တော်တော်လေးရန်ကုန်မြို့ကြီးတန်ရှင်းလာတယ်ဒါတောင်မှဖတ်ချက်မှာပတ်စံတပြားမှာမရှိပဲတိုင်းပြည်ထူထောင်တဲ့တနစ်တောင်ဒီလောက်တည်ငြိမ်သေးရင်အခုလာမဲ့ဧပြီလနောက်ပိုင်းကိုချီကိုလက်ကိုဖတ်ချက်ပြတိတဲ့အများကြီးလောက်ပြပါလိမ့်မယ်အခုကျွန်တော်တို့ကအားမလို့အားမရနဲ့လက်တန်းအဖြတ်စောမှာဆိုလို့ပါနော်
ကျွန်တော်တို့တွေစဉ်းစားကြပါဦးပြည်သူဟာကျိုးအစိုးရဟာပန်းဖြစ်တယ်ဒီလိုပဲခေတ်ဆက်ကိုကျွန်တော်တို့ပြန်ကြည့်ပါခေတ်တိုင်းမှာပြည်သူဟာကျိုးတပွဲနေခဲ့တာပါကိုတည်တဲ့ပန်းပေါ်မှာမူတည်တယ်ဒါတော့ပန်းတည်တဲ့ကျိုးလေးတွေကိုကျွန်တော်ကြည့်ပြီးစဉ်းစားနေတာအဲ့ဒီအချိန်မှာသမီးလေးကတော့အိတ်တာပေါ့ဗျာတရှူးရှူးနဲ့ကလေးဆိုတော့သူအိတ်နေတဲ့အချိန်မှာကိုသမီးမျက်နှာလေးကိုကြည့်ပြီးစိတ်ထဲတော့ကျေနပ်တာပေါ့သားသမီးပေါ်ထားတဲ့တာယောစင်အကြီးဆိုတာကျွန်တော်သတိပြုမိတယ်အဲ့ဒီလိုကြိုးအကြောင်းစဉ်းစားရင်းနဲ့ငယ်ငယ်တုန်းကစွန့်လွတ်ဖူးတဲ့စွန်ကြိုးလေးကိုပြေးပြီးတတိရတယ်ကောင်းကင်မှာတက်နေတဲ့စက္ကူစွန်ကလေးဟာရှစ်လုံးနဲ့စွန်ရဲ့ကြားမှာဘာရှိတော့ကျိုးကလေးရှိတယ်အဲ့ဒီကျိုးကိုမခိုင်ဘူးလို့မထင်နဲ့တော့လေတိုင်တုံးရှိနေတဲ့လေကိုစံပြီးစက္ကူစွန်ကိုကောင်းရင်ပြောင်းဒီကျိုးကထိန်းထားတာကျိုးကိုတင်းလေလေစက္ကူစွန်ကလေးဟာအမြင့်ကိုတက်လေလေပဲလူတွေကိုစက္ကူစွန်လို့မြင်လိုက်ပါမယ်လူတယောက်အမြင့်ကိုတက်တယ်ဆိုတာကျိုးပေါ်မှာမူတည်ပါတယ်စာရိတ္တဆိုတဲ့ကျိုးတင်းလေလေသမိုင်းကြောင်းမြင့်လေလေပါပဲစာရိတ္တကျိုးပြတ်သွားတဲ့ခေါင်းဆောင်တချို့ကတော့လူတွေရဲ့ခြေနှင်းဘက်ပေါ်ကိုရောက်ပြီးစုကတ်တွေအောက်မှာသမိုင်းတွေစုပ်ပြဲကုန်တော့တာပါပဲဗျာကျိုးဟာပညာဖြစ်ပြန်တယ်ပညာဆိုတဲ့ကျိုးတင်းလေလေစက္ကူစွန်နဲ့တူတဲ့လူဟာအမြင့်ကိုရောက်လေလေပါပဲဒီကနေ့ဒီဘိုးချုပ်အောင်ဆန်းဒီကနေ့ဒီသူ့အကြောင်းပြောနေရတာကျွန်တော်တို့ဘိုးချုပ်ကကိုချင်းတီလာနဲ့ပညာကြိုးကြောင့်ဒီကနေ့ဒီအမြင့်မှာရှိနေတာပေါ့တချို့သောခေါင်းဆောင်ဆိုသူများနာမည်တက်မပြောပါဘူးစက္ကူစွန်နေပါသို့တော့ကျိုးပြတ်သွားတဲ့စွန်ကလေးတွေအဖြစ်သမိုင်းမှာတော့မှတ်တမ်းဝင်သွားပါပြီဗျာနောက်ထပ်ခေါင်းဆောင်ဆိုသူတွေအဲ့ဒီသင်ခန်းစာကိုယူတတ်ဖို့တော့လဲလိုသဘောဗျာကျိုးမပြတ်စေချင်ပါဘူးလူငယ်တို့ကိုလည်းပြောချင်တယ်မင်းတို့ဘဝအမြင့်ကြီးကိုတက်ချင်သလားစာရိတ္တဆိုတဲ့ကျိုးကိုတင်းတင်းလေးထားပေးပါအလ္လာဟ်တရားဆိုတာအလင်းရောင်ရှိမှမြင်ရတာကျွန်တော်ဝတ်ထားတဲ့တိုက်ပုံပြောင်းနဲ့ကျွန်တော်ဝတ်ထားတဲ့အင်ကြီးအဖြူရောင်ဝတ်ထားတဲ့ပစိုးကမွန်ပစိုးအနီရောင်လေးမြင်ရတာပေါ့မီးပြတ်သွားရင်မမြင်ရတော့ပါဘူးပြောချင်တာကတော့အလ္လာဟ်တရားဆိုတာအလင်းရောင်ရှိမှမြင်ရတာကိုချင်းတရားဆိုတာအလင်းအမောင်ကာလဒေတာမရွေးဘူးအလင်းအမောင်အောက်မှာခံစားလို့ရတဲ့အလ္လာဟ်တရားနဲ့အလင်းအမောင်မရွေးသင်ပြတ်နေတတ်တယ်ကိုချင်းတရားတို့ဘာရွေးကြမလဲခန့်ညံ့ညံ့ခေါင်းဆောင်တွေကတော့စီးစိမ်ဥစ္စာဆိုတာကိုရွေးသဘောဗျာတော်ထက်တဲ့ခေါင်းဆောင်တွေကကိုချင်းတရားကိုရွေးသွားတာမို့လို့ဒီကနေ့ဒီပန်းတည်တဲ့ကျိုးလေးလဲမွေးပန်းကလေးလဲမွေးတယ်လို့တင့်တယ်တာပေါ့ဒီကနေ့တက်ကြီးပူဇော်ပွဲကျွန်တော်တကယ်ချင်းဇော်ကြီးဆိုတာရှိတယ်သူသမီးလေးကကျွန်တော်ရှိရနေ4D လား 5D လားမသိဘူးအဲ့ဒါနဲ့အောင်တော့အခမ်းပွဲကြီးကျင်းပါတာအောက်ထပ်မှာသူ့အိမ်ကနှစ်ထပ်တက္ကသိုလ်တက်တော်ကသူ့အိမ်ကကျွန်တော်စားအိမ်တော့အိမ်မို့လို့ခင်းတယ်အခမ်းအနားကြီးပြည့်ရည်ကျွန်တော်မပြန်ဘူးသူ့အမေပေါ့ကျွန်တော်သူ့အမေအန်တီဆိုအပေါ်တက်ပြီးခရောတော့သူ့အမေကကျွန်တော်ခရောတဲ့အခါငိုရှာတယ်ဘာလို့ငိုတာလဲဆိုတန်ရောစင်ကြိုးကြောင့်ငိုတာငါသားတွေငါမြည်တွေကငါ့ကိုမချစ်ဘူးတဲ့ကျွန်တော်ကပြောရတာပေါ့ချစ်ပါတယ်လို့ချစ်ပါတယ်အဖွားရဲ့လို့ချစ်ပါတယ်အန်တီရဲ့လို့ငါပြောမယ်တဲ့တက်ကြီးပူဇော်ပွဲပါလို့ပါ
လူငယ်တွေကိုသတိပေးချင်တာတနည်းအားဖြင့်ကလေးတွေရဲ့အဖေတွေကိုပြောချင်တာအိမ်မှာအဖိုးဖွားတွေကိုတန်ဖိုးထားတတ်အောင်လို့ပြောချင်တဲ့စကားပါဆယ်ရန်ဖြေတဲ့အခါဂုံတုမတ်ကဘလောက်တော့80ပေါ့သိပ္ပံဆိုရင်မြမစာဆိုရင်85မှတ်ပေါ့85မှတ်ရဖို့80ရဖို့ကလေးစူးစမ်းတဲ့အခါဂုံတုထွက်ရင်အမေတွေဖေတွေသိပ်ပြောတာသို့တော့ကိုယ့်အိမ်ကကိုယ့်အမေငုတ်တုတ်ကြီးအသက်80ကျော်ဂုံတုထွက်နေတာကြသတိမရဘူးဂုံပြုတ်ဖို့သတိမရဘူးစကားများသလေးနားလေးသလေးနဲ့ညှိုညင်တာကြုတ်တော့လူတယောက်မှဘော်တော်ကား3စီးရှိကောင်းရှိမယ်တိုက်ခန်း3-4ခုရှိကောင်းရှိမယ်အိမ်မြေစိန်ရွှေအများကြီးရှိကောင်းရှိမယ်အိမ်တိုင်းမှာအသက်80ကျော်တဲ့အဖေအမေမရှိဘူးနော်ယရနာဆိုတာမင်းနေကြတယ်ကိုသားသမီးကြာဂုံတူးထွက်လို့ဂုံပြူတယ်ကိုအမေအသက်80ကျော်ပြီးအသက်ဂုံတူးထွက်နေတာကြတော့တန်ရောစင်ကျိုးပြတ်ပြီးအိမ်အပေါ်ဓာတ်မှာပြစ်ထားတာခမည်းတော်ပြောရပါအောင်မယ်ဒီမှာနာမှုကူညီရဲဆိုလို့စိတ်တော်မစိုးနဲ့ကျွန်တော်နာမှုကူညီရဲအတင်းမှာအလုံးလုံးလို့သိတာကျွန်တော်ကြာဆရာမန်းလည်းသိတော့အမေရိကတိုင်ပြောကြတာအန်တီတာလိမ်မာသွားပြီလို့အခုဆိုရင်ပရိုက်တာအတင်းမှာအလုံးလုံးလို့ဆိုတော့နှခမ်းလေးမဲ့ပြုံးလေးပြုံးနေအဲ့ဒီကလေးရဲ့မိခင်ကအတုပသာရေချိုးပေးတာပါတော်တယ်ကျုပ်ဖြစ်အခါကြီးရဲ့ကြီးလဲရေချိုးမပေးပါဘူးတဲ့ဒီသားများအတုပချိုးသတိရလားဒီအမေကြီးငုတ်ကုတ်ကြမချိုးဘူးတေမှာချိုးပေးမယ်ကောင်းလားမသိဘူးတဲ့အိမ်ရမိဘကြာပြစ်ထားတယ်ဖယားရောက်ွက်ကြပရာဟိတာနဲ့အိမ်ကြတပြက်စီတစ်ချက်မလဲဘူးအဲ့ဒါလူတွေကတပုံကြီးခက်နေတာအိမ်ကိုတန်ရောစင်မရှိဘူးထားတော့ကျွန်တော်စကားပြန်ကောက်မယ်စွန်မာလဲစွန်ကြိုးရှိတယ်လို့နောက်ထပ်ကျိုးတစ်ချောင်းကတော့ဖျားဝဲတွေမှာရှိတဲ့မိုးပြန်ပူပေါင်းကျွန်တော်သမီးလေးကမိုးပြန်ပူပေါင်းသိတ်ချိုက်တာကျွန်တော်မိုးပြန်ပူပေါင်းကျိုးလေးကိုရေးနေအဲ့ကျိုးမြင်တော့စာဖွဲ့မိတယ်မိုးပြန်ပူပေါင်းကိုခြီထားတာဘာကျိုးတော့အချီကျိုးလေးပေါ့အချီကျိုးလေးနဲ့ခြီထားတာမိုးပြန်ပူပေါင်းလေးကမတ်မတ်ကလေးပေါ့အောက်မှာလည်းအလေးကလေးဆွဲထားတော့ကျွန်တော်ကြည့်တယ်တနေ့ကျအဲ့ဒီမိုးပြန်ပူပေါင်းလေးကကျိုးပြတ်ပြီးလွတ်တော့သမီးကဘာဖြစ်တော့ကလေးဆိုငိုမှာပေါ့ကျွန်တော်ကြည့်ပြီးအတွေးလေးရတယ်မိုးပြန်ပူပေါင်းကိုမလွတ်မြောက်အောင်ခြီထားတာဘယ်သူတော့ကျိုးဗျာမိုးပြန်ပူပေါင်းလဲလွတ်မြောက်သွားရောမိုးပြန်ပူပေါင်းနဲ့အတူတူလွတ်မြောက်သွားတာလဲကျိုးပဲသူများကိုမလွတ်မြောက်အောင်ခြီနှောင်ထားတဲ့သူဟာကိုတိုင်းလဲမလွတ်မြောက်တတ်ဘူးဆိုတာမိုးပြန်ပူပေါင်းကိုခြီတဲ့ကျိုးကပြနေတယ်အဲ့ဒါကိုအမေတော်အောင်ဆန်းစုကြည်ကမြင်တယ်သိတယ်တွေ့အောင်ကြည့်တယ်လူတို့ကမကြည့်ဘူးဒီလူတွေကိုခုထိအရေးမယူသေးဘူးလားလှုပ်လိုက်ရင်ပြီးတာပဲအဲ့ဒီလိုသွားလှုပ်လို့မရဘူးလေသူတို့ကိုကျုပ်တို့ခြီလိုက်ရင်ကျုပ်တို့ကိုယ်တိုင်မလွတ်မမြောက်ဖြစ်သွားမှာပေါ့သူတို့ကိုလွတ်မြောက်ခွင့်ပေးလိုက်ခြင်းဟာကျွန်တော်တို့လည်းလွတ်မြောက်သွားခြင်းပါပဲဒါကြောင့်မာမာနတွေအာဃာတတွေနေရာမှာမေတ္တာနဲ့အစားထိုးခိုင်းတာအမေရဲ့သစ္စာတရားပါသူ့ကိုမုန်းနေတာသူ့ကိုမေ့မရတာနဲ့အတူတူပဲနော်ချစ်နေတာကမှမေ့ချင်မေ့အောင်မေ့မုန်းနေတယ်ဆိုတာအိမ်မက်ထက်ထိပါရတဲ့လွှမ်းမိုးစိတ်ငါသမီးတို့ရဲ့နင့်ကိုငါမုန်းတယ်လို့ငငယ်တော့ကပြောရင်လေကျွန်တော်ကောင်းမလေးတွေကနင့်ကိုငါကြည့်မရဘူးလို့ပြောရင်သိချင်တတ်တာပဲဘယ်ကြည့်ရမှာလို့သူတို့အမြဲကြည့်နေလို့ပေါ့နင့်ကိုငါမုန်းတယ်လို့ပြောရင်သိကြတယ်မေ့မရဘူးလို့ပြောတာနဲ့အတူတူပဲလောကကြီးမှာမိုးပြန်ပူပေါင်းနဲ့ကျိုးလိုပဲမိုးပြန်ပူပေါင်းကိုလွတ်မြောက်ခွင့်မပေးသေးတဲ့၍ဟုတ်ကဲ့ကျိုးကလည်းဘယ်တော့မှမလွတ်မြောက်ပါဘူးဒီတဲ့စမ်းကြဲတဲ့ကျိုးတွေရှိပါသေးတယ်ဆရာဇော်ကြီးကကျိုးနဲ့ပတ်သက်လို့ကြပြလေးတွေရေးဘူးတယ်ဗျ1936မှာရေးတာထိုးတော်ကျိုးချော်လို့သွားအမဲအိုးအမြင်ကတ်တယ်
Ashwinapa Siazoji Solo Genaro Any domo so beataku chopo a medomo apua palodo and the palino achijoli tome Patama Uzo Pasatego Te Shedwaline Cat really so Lagaline Achijoli Chumbio Paulino Tote Atachiro Lega do Messiga Mo and the Pane Achijoa Lue Blue say Achijo Domo and the Papa will say a me. Hoke, Tigane Pidure Piogene, General and yes or Messia Mombi, Cogent Las or Lega Donato, Democracy or and the Pa, Kanakana Luenida Chokto Pina Lemo, Cogent Laga Leto, Democracy or and the Pareu. They are over the Somo Musore Jew, Tolo Peya Maro. Genoaro, a treasure mamulu, Jory, Cesara. A 2 sons of Joaro, got the Milepo, Tare Jove. Geno Yajada in it, Mimatarim, 2 Mamatimu, a Maria Tario, Popitawas and Shibi, a Peria Tamilio, Pochitensura, Hochin, Home. Genoa Tane Tamine Salushi, Tamilio Pochitalobe. Pajalera Matthew, General Ajimo Buno, Duma Ajinle. Naimama Yere the Chinshi, Dugodaine Sole, now be trained Rabule Sole Tene. The Mileali, Manechanga Nida, Domo Ea Winganida, the Chile so kainu, I the Chile so be too jolly popopi, General Tayare. To lend it to me, Hanet the Migre, Akujana to me, to a Akuzo Sanis and Nelautoshi, Luia to Roitwane Vivia. I'll be Sitaras or English Salabato, Lenalia, what do a tole ballet to patate. Nenet to now kind to take Machaito a coup. Time I the chain to a yes so kind. Piogena, Tadami Botare, Tayos in Chu. Kate Tama Tambota Pito Movement, Yaswapia. Let the Chineka about the thing, Parami pitching it, Parami Shinji. Dotterman, ya, Jajigo Lapi, the Chakalichida, Yato de Yagula, Yahula Gula. Pibalabia Yaula Ojirano, one Luabim, Mamuene Pay, Talio, 1,000 the Chakalichibi, Chagane Letrala, Tadami Towns in Chide, Chanole Edilu Nimapo. The village I did the change. Poly less Carapia, a lule supia biase. Sete Pola Luba Naimima Yira. Metila canwe, Paka Kebame, Pian Shiga, Pianga ye, Mocho Choso Potam the Ming ye, A Parogwe, Johnny, Kaile me, A Yaga no ye, Jow Dwaya o me. Messi Metagwe, a Melalaro, Messi, me a Michia Nene, a large idea to me, ye, Min Jown Dwajima, Panzaya, Panlalagli, Kupiba me, Que, Pacua me. Netapa Latapelu Babotin Tade Wallow Wangly the Migle Jita Ang Sozo Jiangtuabu Epa Que the Milu Changtuazinu Chop take the chin. I love Pioine. Chano a meal, Chano Pietri. Chano me manale do ye, a Daniel, Nuno Kin, a Piero, a new body. Manale saw Eredam, a Tajiro Macanino, a meal who young Myoto in Botaya. Bigger than Nueroa, a man Yassi Monlo, Shrebonama, a man Yassi Quavo to a light boyare.
ခဏလေးပါလေးစားပြစ်တာလားဘာလားမသိဘူးအမေရလေးတနေ့ကိုကျွန်တော်မှတ်တာတယ်လီဖုန်း14ချိန်ဆက်တယ်ကျွန်တော်ရှိငါသားအမေမျက်စိခွဲမှာနော်အမေအဲ့ဒီနေဟောပြောပဲလက်သင်ခံမထားနဲ့အဲ့နေရှင်လေရက်ရွှေထားအဖေကမရှိတော့ဘူးလေငါသားအမေမျက်စိခွဲမှာနော်နေလာအောင်အမေရလေးတွတ်ဟုတ်ကဲ့ပါအမေဟုတ်ကဲ့ပါအမေလိုရင်းပြောကြစို့ခွဲကန်းနဲ့သွားကနေမှာအမေကိုကျွန်တော်လိုက်ပို့တယ်ခွဲကန်းနဲ့ဝင်ကနေမှာအမေမျက်စိဇီးရွက်လောက်ရှိတယ်တိတ်တိတ်လေးအမေကလည်းအားငယ်နေတာကျွန်တော်လက်ကလေးကင်ထားတာနေခွဲကန်းနဲ့လိုက်ခဲ့လေငါသားရဲ့အမေကနစ်လက်ကလေးကင်ထားတိတ်အားရှိတာပဲအော်အသက်ကြီးလာတော့အမေကကျွန်တော်ပေါ်ထားတဲ့တန်ရောစင်ကျိုးကျွန်တော်မြင်တယ်ခွဲကန်းနဲ့ကျွန်တော်လိုက်လို့မှမရတာအမေပြန်ထွက်လာတော့မျက်စိပတ်တီးအိုးလို့မျက်စိတစ်ဖက်ကတော့မျက်မှန်ကြီးနဲ့အမေကျွန်တော်ပေါ်ထားတဲ့တန်ရောစင်ကျွန်တော်အမေပေါ်ထားတဲ့တန်ရောစင်ကိုကျွန်တော်မြင်တယ်ဖြစ်ချင်တော့ပြီးခဲ့တဲ့ຫນွေတော့အမေတော်ဆန်းစုကြည်လည်းမျက်စိခွဲတယ်ဆိုသတင်းကျွန်တော်ကြားရတော့ကျွန်တော်အမေကိုကျွန်တော်ပြေးတည်ရတယ်အမေတော်ဆန်းစုကြည်ဟာတိုင်းပြည်အထွတ်ထိပ်တော့ဘယ်နိုင်ငံသွားသူလက်ခံတယ်စင်ကာပူကိုသွားပြီးမျက်စိခွဲမယ်ဆိုပျော်ပျော်ပါပါကြိုးဆိုမှာစင်ကာပူမှာမဟုတ်ဘယ်နိုင်ငံသွားရတယ်ဒါပေမဲ့အမေတော်ဆန်းစုကြည်မြန်မာပြည်ဆရာဝန်ကိုသူယုံတယ်ပြီးခဲ့တဲ့ခေတ်တုန်းကတော့ဗမာပြည်ဆရာဝန်တွေယုံမယုံတော့မသိဘူးစင်ကာပူကိုသွားတာတော့အချိန်ချင်းပဲပြပအကိုပစိန်ရို့သူတို့လောက်ပြောတာမရှိစေးသွားကူနိုင်ငံသားကြီးပဲဒါကြောင့်မှတ်ထားပါလေးကျရင်သတိထားတော့အမေတော်ဆန်းစုကြည်မျက်စိခွဲတော့ကျွန်တော်အမေမျက်စိခွဲတာနဲ့ပြည့်မြင်ပြီးအမေတော်ဆန်းစုကြည်မျက်စိခွဲတဲ့အချိန်မှာသူ့သားလေးနှစ်ယောက်သူ့ဘေးနားမှာသူရှိစေချင်မှာပဲမိခင်နေရာကကိုချင်းစာဖခင်ဆိုတာဝမ်းနဲ့လွယ်မွေးတာမဟုတ်ဘူးနော်မိခင်ကဝမ်းနဲ့လွယ်မွေးတာပိုတရိယာမှာပေါ့မြည်ကလေးတောင်အဖိုးကချစ်သေးတာဗျာဖိုက်ကြီးနဲ့လွယ်မွေးထားတဲ့အမေကသူ့သားတွေပေါ်ချစ်တတ်မယ်ဆိုတဲ့ကိုချင်းစာစိတ်ကိုယ်တော်စိတ်လေးတစ်စိတ်လောက်ဝင်ရင်ကိုကျွန်တော်ကျင့်တတ်ပါပြီသူမြည်လေးချတဲ့လို့ချစ်လိုက်တာဟိုကမိခင်လေးစာနာစိတ်ကလေးပြောချင်တာပါအပြစ်ပြောတာမဟုတ်ပါဘူးဒါပေမဲ့အမေတော်ဆန်းစုကြည်ဟာသူ့သားနှစ်ယောက်ကိုတန်ရောစင်ဖြတ်နိုင်တယ်ဖျားဒါတာမန်ပါရမီရှင်တို့မလောက်နိုင်တဲ့အလုံးမျိုးကိုလောက်တာကြောင့်အမေတော်ဆန်းစုကြည်ကိုကျွန်တော်အချိန်ချင်းဥညွတ်လက်အုပ်ချီမိတယ်ဖျားရှင်ကိုတော်မြတ်ကြီးကဆုံးမတော်မူတာကိုတပည့်တော်ကြားနာမှုပါတယ်ဖျားမေတ္တာထားရမယ်မေတ္တာထားတာတောင်မှကိုယ်ရင်ဝယ်သားအပေါ်မှာထားတဲ့မေတ္တာမျိုးဖျားရှင်ကိုတော်မြတ်ကြီးဟာရာဟုလာအပေါ်မှာထားတဲ့မေတ္တာမျိုးစัจ java လာတိုက်တစ်တောင်းလုံးအပေါ်ထားနိုင်တယ်ပါရမီရှင်မို့လို့ဒီကနေ့မေတ္တာရှိပါတယ်ဆိုတဲ့ကျုပ်တို့ကျွန်တော်တဲ့မင်းမယ်ခမည်းတူမနဲ့ခမည်းသမီးရန်ဖြစ်ကြည့်ခမည်းသမီးဘက်ကခမည်းရမှာပါကျွန်တော်တို့တွေကဖျားလိုချင်တဲ့မေတ္တာထိမရောက်ဘူးနော်ပါဇက်ကသာမလေးပေါ့လေးပြောနေတာဖျားဒီကနေ့အမေတော်အောင်ဆန်းစုကြည်ကကျွန်တော်တို့အပေါ်မှာထားတဲ့မေတ္တာဟာသူ့သားနှစ်ယောက်ပေါ်မှာထားတဲ့မေတ္တာထက်ပိုတယ်လို့ကျွန်တော်ခံယူတယ်သူ့သားအငယ်တက်ဆီမောင်းတယ်လက်သမားလုပ်တယ်ကပ္ပနာမည်ကြီးဆုံးအမျိုးသမီးရဲ့သားဂုဏ်ရှိတယ်ခေါ်စားတာမဟုတ်ဘူးဂုဏ်ရှိတယ်ဗျတချို့ကပတ်စံရှိမှဂုဏ်ရှိတယ်ထင်တာတပည့်တော်တို့ကိုအရှင်ဘုရားတို့အမြဲတမ်းဆုံးမပါတယ်ဘုရားလောကကြီးမှာဘာကိုကြောက်ရမှာတော့လူချင်းလေးစားဖို့လိုတယ်ကြောက်စရာမလိုဘူးကျွန်တော်တို့တွေကြောက်ရမှာဗုဒ္ဓဘာသာမှန်တစ်ခုပဲရှိတယ်အဲ့ဒါအကုသိုလ်ကိုပဲကြောက်ရမှာဒီနေ့အကုသိုလ်ကိုမကြောက်ဘူးလူချင်းကြောက်နေကြတယ်ဘုရားပတ်စံမရှိမှကြောက်တယ်ပတ်စံမရှိမှကြောက်တယ်ယာရုပြုတ်မှကြောက်တယ်
ချမ်းသာမှုတွေရောက်သွားမှကြောက်တယ်အကုသိုလ်ကိုလုံးဝမကြောက်ဘူးဖေဟာအမေတော်ဆန်းစုကြည်ဟာသူ့ရဲ့မြစ်တာအခုကျွန်တော်တို့အားလုံးရဲ့အနာဂတ်ကသူ့ခေါင်းပေါ်မှာနော်ကျွန်တော်တို့အားလုံးရဲ့မမြင်ရတဲ့အနာဂတ်ကြီးသူ့ပခုံးပေါ်ထမ်းပြီးကြိုးရမ်းပေါ်လမ်းလျှောက်နေရတာအောက်မှာကအစိမ်းရောင်မိချောင်းကြီးတွေပါဇက်ဟနေတာတစ်ချက်ကလေးကြားလိုက်တာနဲ့ကွက်ပြီးသွားမှာဟိုဘက်ကကြိုးကိုလှုပ်တဲ့သူကလှုပ်ဒီဘက်ကကြိုးကိုခါတဲ့သူကခါသီလသမာဓိပညာအပြည့်ရှိလို့မှန်မှန်လျှောက်နေနိုင်တာပေါ့ဖေဟာအမေတော်ဆန်းစုကြည်ရဲ့သာသမီပေါ်ထားတဲ့တန်ရောစဉ်ထက်ကျွန်တော်တို့ကိုပို့တယ်ကျွန်တော်အမေဟာကျွန်တော်ပေါ်ပဲတန်ရောစဉ်ရှိတာခင်ဗျားတို့ပေါ်မှာမရှိဘူးဒါကြောင့်အမေတော်ဆန်းစုကြည်ကိုအတွက်ကျွန်တော်တချင်းလေးရေးထားတယ်ကျွန်တော်ကိုယ်တိုင်ရေးတဲ့တချင်းလေးမျိုးကျွန်တော်တီးဆိုပြခြင်းတယ်ပွဲတော်များများမှလည်းကျွန်တော်ဆိုဖြစ်ပါတယ်စေရတူငွေခယူတပြေနုရနဲ့ပြည်တော်စုကိုတီထောင်ပြုမယ်ညီနောင်စုရရဲ့တမဏိမမေကြောက်ရွံ့ခြင်းမှာကင်းဝဲစေဖို့အလံမလဲအငုခဲပန်းပန်းမြေစိတ်ရွှေမစင်အိန္ဒြေရှင်တိမ်လေးပြင်းညင်သခင်ဆရာလွမ်းမိမယ်အမခံစိတ်တကူပိုင်ရှင်တမဏိမမေကြောက်ရွံ့ခြင်းမှာကင်းဝဲစေဖို့အလံမလဲခိုင်ခိုင်မြေပန်းပန်းစေတမဏိမမေပြုံးရနဲ့တမဏိမမေအာမန်ဆွဲတမဏိမမေပန်းပန်းမြေမာယာမမြသာနာတနာညာတာရလေသူပကာတနာမချုံမာနမဟုတ်စာသမကုံသူတမဏိမမေကြောက်ရွံ့ခြင်းမှာကင်းဝဲစေဖို့အလံမလဲခိုင်ခိုင်မြေပန်းပန်းစေစိတ်ရွှေမစင်အိန္ဒြေရှင်တိမ်လေးပြင်းညင်သခင်ဆရာလွမ်းပေမဲ့အမခံစိတ်တကူပိုင်ရှင်တမဏိမမေကြောက်ရွံ့ခြင်းမှာကင်းဝဲစေဖို့အလံမလဲအကုခဲပန်းပန်းမြေအလံမလဲခိုင်ခိုင်မြေပန်းပန်းစေအဲ့ဒီနေတော့ကကျိုးဆိုပြီးအစေးလေးကျွန်တော်ရေးနေတယ်အဲ့ဒီလိုရေးနေချိန်မှာအချိန်ကြည့်လိုက်တော့7 နာရီထိုးကန်နေပြီတညာလုံးဘယ်သူမှမရှိဘူးအတင်းရုံးကကလေး5-6အောင်နဲ့ကျွန်တော်ပေါ့အလောင်းကအပေါ်ထပ်မှာကဲဟုတ်ပြီအဲ့ဒီအလောင်းလေးကိုအလောင်းပြင်မယ်ဆိုတော့ရေချိုးရတာပေါ့ဗျာကျွန်တော်လူတွေအလောင်းတွေရေချိုးပေးဘူးတယ်အလောင်းရေချိုးမယ်ဆိုတော့မရတာပေါ့တော်တော်လေးတယ်ဟိုတေတဲ့သူတိုင်းလေးတာပါဒီမှာအတုပအလောင်းရေချိုးပေးဘူးတဲ့လူငယ်တွေပါမယ်သူကပေါ်ပြီးလေးတယ်ကိုကတော့လူကြီးဆိုတော့ပါဇက်ကထိန်းတယ်ကလေးတွေကမထိန်းဘူးဟာဆရာတဲ့ဘယ်လောက်များစားထားလဲမသိဘူးတော်တော်လေးတယ်ဗျာတဲ့တော်တော်ကြီးကိုလေးတာမနိုင်ဘူးကျွန်တော်တို့
9 ယောက်လောက်ဝိုင်းမာတော့မနိုင်ဘူးတေလိုလေးတာတစ်ပိုင်းဘာကြောင့်လေးမှမသိတာတစ်ပိုင်းနှစ်ပိုင်းပေါ့ဗျာဘိုက်ကြီးကပူခုတ်ကြီးကတော်တော်လေးတာဗျာမမရှိရတာဟိုလိုရေချိုးတယ်ဆိုလို့လူလိုဘွမ်းဘွမ်းချိုးတာမျိုးတော့မဟုတ်ပါဘူးတန်ရှင်းအောင်ရေဘက်လာတိုက်ပေးဖို့ပါအဲ့တော့တော်တော်မတ်ရတယ်ကျွန်တော်ကစာရေးဆရာလည်းဖြစ်တယ်လို့အတွေးသမားဆိုတော့ရေဘုံလေးတသက်ရတိုက်ပေးနေနေကျွန်တော်သူ့လက်ချောင်းနေကျွန်တော်သတိထားကြည့်မိတာလက်တကြွယ်အဖြူရည်ကလေးတွေ့ရတေးကြတယ်လက်စွပ်အချွတ်ခံထားတာမကြသေးဘူးဒီအဖအော်အဖရဲ့စိတ်တရားပြောတာပါဘယ်သူမှမပြောဘူးနော်ကျွန်တော်စိတ်ထဲကြည့်တာကျွန်တော်ပြောတာခမရတို့ပြောတာမဟုတ်ဘူးအဖခမရလေမသေးခင်ကသိရင်သိကောင်းပါပဲခမရဘယ်လက်စွပ်ဝတ်ခင်မှကျွန်တော်မသိဘူးတေးကြတယ်ခမရနဝရကိုးတွေရေရယာနဲ့ဝတ်တဲ့လက်စွပ်လားဓမ္မမဟောဘုန်းကြီးဒီဘုန်းကြီးပေါ့ဓာဘုန်းကြီးတွေလည်းရှိတာဟုတ်ဖေရရေရယာပြတဲ့ဘုန်းကြီးတွေအဲ့လိုလက်စွပ်လားစိန်လက်စွပ်လားတော့မသိဘူးအဖအဲ့ဒါပဲအဖကထင်လို့ဒီပစ္စည်းတွေအဖခမရပိုင်နေထင်တာခမရသေသွားပြီခမရမပိုင်ဘူးနော်လက်မှာအဖြူရည်ကလေးကြံတာအဖမသိလို့ဒီမဲ့အဖခန့်ညံ့ညံ့လူတွေကလေခန့်ညံ့ညံ့လူတွေကလက်ရဲ့အလှကိုလက်စွပ်မှာပဲအဆုံးသတ်ကြတယ်ခန့်ညံ့ညံ့လူတွေကလက်ရဲ့အလှကိုလက်စွပ်မှာပဲအဆုံးသတ်ကြတယ်တမ္မာတဗုဒ္ဓဖြစ်တော်မူတဲ့မြတ်စွာဘုရားလက်မှာလက်စွပ်မပါပါဘူးဘုရားပါမောက္ခချုပ်ဆရာတော်ဘုရားကြီးရဲ့လက်တက်တော်ကြီးပါပြီလက်စွပ်မပါပါဘူးအဲ့ဒါကြမြင်အောင်မကြည့်ဘူးစိန်လက်စွပ်ဝတ်ဖို့ကြတော့ကိုယ့်ရဲ့လစာနဲ့ဘယ်လိုတွက်ဘယ်လီနဲ့မှမဖြစ်နိုင်တဲ့လက်စွပ်ကြီးဝတ်ပြီးကိုအရိဏဌာနလှုပ်ထားတာကိုလူရှိမရှက်မကြောက်ကြွားကြသေးတယ်ဖေဟာလက်ရဲ့အလားလက်စွပ်မှာအဆုံးမတတ်ဘူးဘောကြောက်အောင်ဆန်းလက်ကိုကြည့်လက်စွပ်မရှိပါဘူးဒါပေမဲ့ဘောကြောက်လက်လားစက်တည်ရှိတဲ့ဘောကြောက်လက်ကျွန်တော်တော့မတွေ့ဘူးသေးတာအမှန်ပါပဲမောကုတ်ဆရာတော်ဘုရားကြီးကဟောကြားတော်မူပါတယ်ဘုရားအသေးမဦးခင်ညံဦးကြဆိုတာလောကုတ်တရားဘက်ကကြည့်တစ်မျိုးလောကီဘက်ကပဲကြည့်ပါရစေဘိုလ်ချုပ်ကအသေးမဦးခင်ညံဦးတယ်ပေလုံစာချုပ်မှာငြိမ်းချမ်းရေးကိုညံဦးပြီးထိုးသွားနိုင်တယ်ဒီကနေ့20ရာစုပင်လုံးခမည်းတော်အသေးဥတော်မှာနော်ညံကလေးဥပြီးသမိုင်းကြောင်လေးကောက်အောင်လက်မှတ်လေးထိုးမှာခမည်းတော်လက်တွေလှတော့မပေါ်ညံမဥပါဘူးဖယားလက်စွပ်ကြီးတကားကားနဲ့လက်တကြွယ်မှာကလက်စွပ်လက်ညှိုးကတဏ္ဍမောင်းခလုတ်ပေါ်ကမဖယ်ခြင်းမှုဆိုရင်တော့သမိုင်းကြောင်လှမှာမဟုတ်ပါဘူးဗျာကျွန်တော်လက်ကလေးကိုကြည့်ပြီးခံစားတာကြည်စမ်းပါဦးလာပြီသူ့ကိုကြည့်စရာတွေကအများကြီးပဲလက်တွေမကဘူးမိတ်ကတ်တွေပါလေလူပေးရသေးတာအလောင်းဆိုတော့ပြင်ရတာပေါ့ကြုံမလားမသိဘူးသမီးတို့စိတ်တော်မစိုးနဲ့တို့စကားကိုတဲ့တဲ့ပြောချင်လို့မိတ်ကလူကနေကြတော့သမီးလို့နည်းနည်းလေးအလှလေးပါလေးပြင်ရမှာဆိုတော့ညီတို့တပ်လေးပါလေးပေးဆိုတော့အသက်ထုတ်ပေးမယ်ထင်လားအဟောင်းဆုံးဟာထုတ်ပေးတာအဖခမရတည်သွားတော့မသိရှာဘူးမြည်တွေကအဲ့ဒီလိုချစ်တာဒီလိုပုတ်တာတော့အသက်မဟုတ်ဘူးနော်ခဏွမ်းနွမ်းလေးပြီးတာကျွန်တော်မှအဲ့ဒါလေးနဲ့ပုတ်ရတာနှခမ်းကြီးကလည်းဖွေးနေတော့နှခမ်းလေးလောင်လို့နှခမ်းတွေပါလေချဲရသေးတာလူဆိုရင်တော့လောင်လုံးမှာပေါ့သူကြလုံးလို့မရဘူးကျွန်တော်တို့မှာကျွန်တော်အဲ့လိုလှုပ်ရင်းနဲ့စဉ်းစားကြည့်တယ်မိန်းကလေးအပေါင်းတို့ရဲ့သမီးတို့နှခမ်းလေးတွေကိုလေအနီအောင်စိုးမှလှတယ်လို့ထင်နေတာလားကွယ်မိန်းကလေးရဲ့
Nini Kenzo Nakani, Saisan Kala Nakani Soma, Do Yinko Metinala. Nezi Pungo, and Niyan Nakaso, Do Jimako Musula, Jum Biba. Pajao Lesuro, Mudawara, Lane Biola de Nakan, Pe Yao Meshishi, Do Jimakona, to Mamma Gua. Nakaya allow Luria, Naka, Jean Mamabe, a song touching Yari. A man Zagago, Mapioya, Nakan, Payao Sotata, Dambo Mashiba with the Miro ye. Maya Shin Nakan, and Niao, to Manano, Minale Pipa. Nakani Soyan and Sari Puanida. Bomboni Bari Poyene. Oh, Mengaledo ye. Allah Apago, Luria, Megalo, Tenizare Pia. John Jalo Biobiasi. Tabero Ali, Tabero, Tonali, Biobure. Ludicho, let Biobure. Capabo, Allah's old Budula. The job of the Sia Mima Boy, Sia Nelunim, Mopu. Sia a Mapo, Mopu. Don't Sansuchi of Bioreka, Mopulo Ramanimu, Mote Bulutan. Capabo, Allah's own Pocoaro. Tama Tambota Chitom, Yasa Pia, Pia. Galeria, Sinji, Sia Mimulo Lari, Arikitoa, Tapone, Pachicala Mashibe, Lamambalo Titado. Meno Senzaji, Alahan Konoma Pareli, Kileta, Kinseno Mudalo Pare, Kileta, Kalinale Ampiome, Loba Toda Moa, Atamana, Eta, Miseria, Manalo, Wondo, Alari Mashida, Pioda. Loba Chile Mina, Lamla, Mayoy Toda, 20 like Malabu, the Cho Mathilo, Yana, Loba Mina, Yana, Adina Tana, Yakwajine. Yana Panati Pata Yokwajine, Divide Popola, Polo Lamaro Kile Tasura, Loba Toda Moa Kili, Yanaga, Lali, Pojo Sam Yana, Lama Po Loba Toda Mamashida, Penia Yoya, Login and the Cinema Jibu Taja Pojo Yana, Lada. Pamakayo Serapia, Ola Babi, Serapia, the Ology, Countless Long Sound Nelly, Kali, Lowly Chipitino Yeneli, Sedema Tamuli Kazar, Serapia, Dijam, and take on my way. Tama Serapia, and Nessidema Cheti, she, Lova Doda Moha, Mapabu, Kirita Gilly, Lali, Tamie, Laji, Mikaku Amakuane, Manali Pelai Palahe, Atali Pelai Palahe. Tigane, the mind town lodging, Luelue, Lobari show, Dodari show, Mohari show, Manari show. Let him a pounding likai, Nita, Tan, and Nakaku, Lemali, Tolai Pala, Akuiro, ye. Thank love, me. Make a Lurai Lare, Nigo, Nintinly, Tigane, ya, Abi, Manet, Mashima. Make a lip of the car, two piones a gali, Pietri Yala. Hey, make a Luraina Laja Jesu, Matarai, make a Luresura, Nino Tibo Lud Que. Allah Diao, make a song Matapane. Loba Toda Moha, Shojin, Mana Shojin Boma, a song Tamalama, a pa, Timatwasha, Utana like that, a pa, yeah. To know a long years a happy on it. Pay a West Up Pace or Pirorema, Woodemia, to know cheap it down we got Yamide. Will there? My winner move. Eddie a chamber. To know the Bemalia mide. Say, the meat about Sondwabi, the meat about God, they in and Nabi Yamala, Nebi Yamala, and do Tu mera a papa più tuavi, te tuavi, a parte tuavi surore, tami apaga, nabigo yaumala, nebigo, yaumala, piopia zamare. Along be nebigoa, she was how I told Nebi. In a pay pure melelu, Tabi men up, put a start the potion.
ရဲတဲ့သူကတော့လူတူဦးလာပုံမြင်နေတဲ့မှာကာလီဓာတနဲ့ဘောဇဘီကြီးတို့အပြန်အလှန်ပြောတဲ့အခန်းမှာဆရာဖတ်ဖူးတာတော့ရှိတယ်တဲ့အိမ်လုံးကရှိုက်ကြီးတငယ်မငိုဘူးနော်အော်ဆရာသိကောင်းတာအဖသေးတဲ့အခါအလုံးကအော်သေးတယ်ဆိုတဲ့သဘောလောက်ဖယ်ထားတာမြည်လေးဖြစ်တဲ့ကျွန်တော်တပည့်မှာတော့မျက်ခွန်လေးမိုးလို့ဒီတော့သမီးရဲ့အဖတည်သွားပြီလေသမီးရဲ့အဖတည်တဲ့အခါလူတွေဘလောက်ငိုကြတယ်လဲဘလောက်ပြောကြတယ်လဲသမီးလိုက်အကဲခတ်ဖို့သမီးအဖကိုလူဘယ်နှယောက်ကလွမ်းဆွတ်တယ်လဲဘယ်နှယောက်ကခြေကွဲတယ်လဲဘယ်နှယောက်ကဝမ်းနေတယ်လဲလူများစွာကဝမ်းပန်းတတာဖြစ်သလားဒါကိုကြည့်ပေါ့သမီးအဖအသက်ရှင်သန်စဉ်တုန်းကလူတွေရဲ့ကဲ့ရဲ့ခြင်းခံရသူလားလူတွေရဲ့ချီးမွမ်းခြင်းခံရသူလားသမီးစဉ်းစားပေါ့ဆရာလည်းတတ်အပ်တော့မပြောနိုင်ဘူးငါသိရင်လည်းဖယ်ရောက်မယ်ငါမသိဘူးကြံရစ်သူလူများစွာကသူတို့ရင်ထဲမှာရှိတဲ့အချစ်ဓာတ်အမုန်းဓာတ်နဲ့ငါ့ကိုနေရာတနေရာပေးချလိမ့်မယ်ဒါဆိုရင်သမီးအဖအတွက်သမီးဝမ်းနေလိုက်တာတဲ့ဘာကြောင့်ဝမ်းနေမှန်းတော့ကျွန်တော်မသိဘူးသူ့မြည်လေးကလူထဲမှာနေတော့သူ့အဖအကြောင်းကောင်းကောင်းသိတယ်လေဆိုကြပါတော့အလောင်းကောင်ကြီးဟိုရွှေ့ဒီရွှေ့ပစ္စည်းတွေဖိနာလေးမှာထောင်ထားတဲ့ခေါက်ရည်ကြီးအကြီးပဲအဲ့ဒီခေါက်ရည်ကတန်ဖိုးကတော်တော်ဈေးကြီးတယ်ခေါက်တန်လေးတွေကခေါက်ရိုက်တဲ့သူ့အဖလေးကိုစောင့်ကြည့်နေတယ်အဖခမရအခုတော့ဘယ်သူမှမရိုက်နိုင်တော့ဘူးနော်ခေါက်တန်လေးတွေလည်းဝှချစ်လို့ပျော်နေတဲ့အပြုံးလေးနဲ့လှမ်းကြည့်နေတယ်ဓာတ်ပုံကြီးကတော့ဟီးနေတာပဲအပေါ်မှာတော့ပန်းတွေပေါ့ဟုတ်ပါတယ်ပန်းဟာရနံ့ရှိတယ်လို့နာမည်ရလည်းပန်းလိုပဲရနံ့ရှိပါတယ်ပန်းတို့ရဲ့ရနံ့ဟာလေကိုစံပြီးမွေရိုထုံးစံမရှိပါဘူးသို့တော့ကိုချင်းတီလာဆိုတဲ့ရနံ့ကတော့လေကိုစံယုံမြမကအရလေးမျက်နှာမကအရရှစ်မျက်နှာမကအရဆယ်မျက်နှာကိုပါတင်းပြန့်စေတာကိုချင်းတီလာဆိုတဲ့ရနံ့ပါပဲသမီးအဖကိုကြိုက်တဲ့လောက်ပန်းတွေတင်အဲ့ဒီရနံ့ကလေကိုမဆန်ဘူးသမီးအဖရဲ့ကိုချင်းတီလာကသာအရရှစ်မျက်နှာကိုတင်းပြန့်စေမှာသမီးအဖရဲ့ကိုချင်းတီလာသမီးအတီဆုံးနေမှာပေါ့ဆိုတော့အဲ့ကျတော့သမီးလေးကရှိုက်ပြီးငိုတယ်ဝမ်းနေပြီးငိုရှာတယ်သူ့အဖအကြောင်းသူအတီဆုံးလေဖဏလေးစီတဲ့အခါမှာအံ့ဩစရာပဲဖဏ300တရံကတော့ဂရိဘာဖဏအပေါ်မှာစိန်ပွင့်လေးတွေစီထားတယ်ဂရိဘာဖဏတော့အစိမ့်ရင်ရောင်ကလေးနောက်တဲ့ဂရိဘာဖဏကတော့မိကိုရောင်နုနုလေးစိန်လေးတွေစီထားတယ်နောက်ဖဏတရံကတော့တော်တော်တန်ဖိုးကြည့်လာတဲ့စစ်ဖဏတရံစီထားတယ်အဲ့ဒီအချိန်မှာကြည့်လိုက်တော့မနေ့3နာရီလောက်ရှိတော့ကလေးတွေကပြန်ကျင်ပြီးကျွန်တော်လေပြစ်နေတာကိုကြည့်ပြီးကလေးတွေကကျွန်တော်ကိုစိတ်ဓာတ်ကြာတယ်သူတို့လည်းအိတ်ချင်မိကိုကလေးများဆိုတော့ဆရာတဲ့အချီကျိုးရှာအချီကျိုးရှာအချီကျိုးပေးအလောင်းအကုန်မပြီးသေးဘူးပြင်တာအေးဆိုသမီးလေးတောင်းတော့သမီးလေးကအချီကျိုးပြေးယူတယ်အချီကျိုးနဲ့ခြေမနှစ်ခုကိုပူပီချီလက်မနှစ်ခုကိုပူချီရင်းနဲ့ကျွန်တော်ရင်ထဲမှာလှိုက်ခနဲ့တခုခံစားလိုက်ရတယ်စိတ်ထဲကနေအဖကိုတိုးလေးပြောမိတယ်အဖရေလို့အဖကိုကျွန်တော်မသိပါဘူးမုံလည်းမမုံပါဘူးချစ်ချင်းမချစ်ချင်းလည်းမရှိပါဘူးတေလွန်ပြီးမှသိရတာပါသို့တော့အဖများအသက်ရှင်နေစကားလေးတစ်ခွန်းပြောခြင်းတယ်အဖရေအဖဘလောက်ပဲချမ်းသာသေရင်ရွှေကြိုးနဲ့ခြေမကိုမချီပါဘူးအဖရေသေရင်လက်မနှစ်ခုကိုလည်းပူပြီးငွေကြိုးပလက်တီနမ်ကြိုးမချီပါဘူးအဖရေတရောင်းစားပဲသေဘယင်ကြီးပဲသေခြေမလက်မကိုချီတာဟာ
Achi Jobabe, Apaye. The Temin Tete, Sietabe Tete, Yaujabe Tete, Maimabe Tete, Pedube Tete, now so a Chikaya Maka, Achi Joba. Coco Chandare Subi, Powente Mamimane, Chanda Jingo, a taper shishi Chanda, Daipi lo Adeniarima, Lulai Dalai Pala, Apaye. Said the Samako Mumobu, said the Macau Samako Mau, Apadoye, Nabo Lebo now, Daipi 2 round Jama, Japan Bina Sole, General Daipi you, Aparo Paisanari, Lupi like Sama. Alawa, Bravo, so Lako Tio Maka, Lao Chibi, Aparo, Napi, my general, Tapi like Mano. Now so, Cheman Lemao, Achijobe Pamale. Aparo Dama, Mashire Boani, Tilo, Amiai Shirebo, Jaudedabe, Go Tadami Mimile, Tukon, Tu Ane, Chanda, Josagwili, Pibala, Paja. Shapoda season bomber, Lubian Lunian, Lubiori Piao, Tachinale, Apaye, Turogu, Josaquin, pay like Pa. Shogan Queen, Pima, Time Apa, Chigan to yin down, Yoma near Chigane, Gone be Piala Chiga, a show Mabone, Matubu, Kayishe, Piane, Neka, a show Popi, Tane, Apaye. Naji to yin down. Inemang waiting Nane, Mietema shitting na, a show marble in Matubu apaye. Mietema needing naga, a show poppy, Mare, Loga Yima, Shonkan Giale, Tama Jinsuratia, a part of a media tari, music, tempe like Pao apaye. Saint Swing we Kodraka, the gate, a show Mamazi Babu. Lu like Pala, done like Pala. Time Martini, Amiaji, Muecheri, Lu and Nideli. General Mamonda Babu, Todo, General Chich Mare, Chikwili, General Yaji Mare, Chema Nachangu, Poop, Chipi, General Pia Alama, Miglia, 2 million, General Debemali, about it like Boyne, Sagata Computer. The me about Sinzarai. The me are Apio Mamma who pool, Palo, the me about Tijare, Napi Yapuro, Malueba Busaya, ye. General Ambia Yoda Chima, General Tamilia, such a navy, Menangana. General Petwa the Lelu, made a mirror, General Pego, a child, Atubasi, a champion, to Apiore. Pepe Yechola own it. Aduba, Yoga Buri Pala Ome, clear Kemide, a chome, to a made a good Luigi like a lila, Luigi, a double out done, in other Mamea we Pepe the Chila, Nelare, Pepe the Chile, or door the board, part of the Pepe Matina in the wood. Genotamia, Geno, Tema to a solo to the Kalezo Kalidribo, does Pepe Matina in the wood. Tamio Mimelo, Pepe the Nabi Yamla, Nabi Yamla, Kaliaro, Pita Devia, Tamilia, the cornet, Pepe de Lotion, or Tamia Nabi Tama, body, Luriara Pepe Natam, let me bet my lady, Tamia Pepe Nabi Tama, Janetri Benatama, no Mativu, Jano Setema, Adi a great dignity when I Tamile Tayo, General Machina Poo. Pidu Amia General Penatamale Sura, General Jinkozwane, Dignity Joe Sure, a Chanya Ligo, we Mia Chin Pipare. General Camiano, Turo, Teja Pale Ome, Pedu Tete, Pepanape Sisi, Tenyango Tuame.